မြန်မာပြည်အကောင်းဆုံးမဟာမိုဘိုင်းဗီဒီယိုညွှန်ကြီးမဟာမိုဘိုင်းအက်ပလီကေးရှင်းတွင်အသက်ဆက်ဆက်မြန်မာဗီဒီယိုစကားများယုံတင်မြန်မာရုပ်ရှင်စကားများကိုဇွန်လလအတွင်းတန်မတန်တဲ့ပိုးစပ်ကူးကြမြန်မာပြည်အကောင်းဆုံးမဟာမိုဘိုင်းဗီဒီယိုညွှန်ကြီး ဒီမှာအတန်းနိုင်တော့ရေးပြထုတ်ပြန်ဝင်နေတဲ့ခုချိန်မှာခုကြည့်လို့အဆင်မပြေနိုင်လို့ဆိုလို့ရှိရင်တော့မှာပေါ့။ဒါကြောင့်လို့ပါလို့ရှိရင်အဲ့လိုသွားကိုတို့တော်တော်များများဆင်းနေနေပြောပါတယ်။ဘယ်လိုလဲဆိုတော့အဲ့ဟိုပေါင်းလဲမမြင်ချင်ဘူး။ဟိုအဲ့ဒီလုံးထဲမှာလည်းဒီဝင်ဝင်နေတာထောက်မရသေးဘူးဆိုတော့လေအဲ့ဟိုပေါ့ဆိုလို့ဒီလိုလည်းကြားအောင်ကြားချင်